မိသားစုတိုင်းအိမ်တိုင်းလုပ်ငန်းတိုင်းမှာတအိမ်သားလုံးဒီဇိုင်းနဲ့အသုံးပြုနိုင်တဲ့ 5BB ရဲ့ Fiber Internet ရှိနေတယ်ဟုတ်လားဒီမှာဘာလို့လဲအဲ့ဒါဆိုနင်းနင်းမြန်ဖမ်းလိုက်လေတာဝန်ကြည့်ခြင်းလို့စိတ်တော့မကောင်းပါဘူးနင်းကအလုံးနဲ့လူမှုရေးကိုခွဲခြားတတ်တယ်ဆိုတာငါသိပါတယ်တရားခံကဘာလို့မို့လို့လဲအခုသိရတော့မှာပါကဲကုံမိုးဆက်လူသက်တရားခံမင်းနင်းရောလက်ထက်ခံလိုက်ပါထူမနေယူနေပြီလားငါဘယ်လိုပြန်တတ်စီရလားငါလူသက်ကမှမဟုတ်ဘူးနော်မသိကြရင်ငါဘာမှမလုပ်တတ်ဘူးဆိုတာနေပေါင်းတငယ်ချင်းဖြစ်တယ်နေရပူကြည့်ပါလားနေနဲ့သာဝတီလူမိုက်တက်နိုင်တယ်ဘယ်လိုပတ်သက်လဲနေဘာလို့ပြောနေရလဲငါလူမိုက်နဲ့ဘာလို့ပတ်သက်ရမှာလဲနေပြောတဲ့တက်နိုင်ကိုငါတိတော်မသိဘူးနေငါ့ကိုညာဘောစူးစမ်းနေရတာမင်းညာစီရလားဟာငါဖြူတက်တဲ့တရားခံကိုဖမ်းဖို့အတွက်ညို့ငါအလုံးအထားရနော်နေရဖို့တရားခံကိုမရှာဘဲနဲ့ဘာလို့အလုံးရှို့ပြန်ပြီးပြဿနာရှာနေရလဲငါငါတာဝန်ငါကြည်တဲ့သူပါအလုံးရှို့ပြဿနာရှာတာပေါ့ပါလူသက်တရားခံအစ်စ်ကိုဖော်ထုတ်ဖို့ငါ့ရဲ့တာဝန်ပဲတာဝန်ဆိုတဲ့စကားကိုမပြောစမ်းပါနဲ့ဟာတကယ်ဆိုရင်နေကအလွတ်ဆုံးကနေမဆိုင်မလို့နေလို့ရတာပဲဒီကိစ္စမှာငါအမှုအဲ့လိုနင်းပါလာတာနော်တာဝန်ယူရတဲ့သူတွေတာဝန်ဆိုတာအမြင်ရှိတယ်ဒီအမှုနင်းငါ့ကိုမအပ်ဘူးဆိုရင်လေဥဘောကောက်တက်တဲ့တရားခံကိုငါမရရောက်ဖော်ထုတ်ရမှာပဲအဲ့ဒါဘာဖြစ်လို့လဲဆိုတော့ငါတို့တိုင်းပြည်မှာကိုယ့်လူမျိုးအချင်းချင်းနှိမ်မတ်တက်ဖြတ်တာကိုငါမမြင်ချင်လို့ပဲနိုင်ငံအတွက်တာဝန်ကြီးတဲ့ပုံကိုကြီးပေါ့ဒီမှာထူးမှာနင်းငါ့ကိုလူတက်တရားခံလို့ဆွတ်ဆွဲတာမှားမနေဘူးလားငါအလုပ်ကငါအမှန်နဲ့နိုင်ရတဲ့နည်းအောင်စူးစမ်းနေတဲ့သူပါနေနဲ့လူမိုက်တက်နိုင်ခဲ့ရဖြစ်သူပဲငါဘလို့သိလဲဆိုတော့နေမယမင်းကိုလင်ငယ်နေပါတယ်ဆိုပြီးပြဿနာရှာပါရိုက်တဲ့အချိန်မတိုင်ခင်ရနေငါအနာမှာမရှိရင်ငါမနေတတ်တော့ဘူးပါဟိုနေငါနဲ့တခါလေးပြန်လိုက်ခဲ့တော့ဟာငါလုံးဝမဲ့ကိစ္စတွေကပြီးမှမပြီးသေးတာဟာမင်းနည်းနေနာမှာငါရှိနေတာပဲနေပါကိုကြောက်နေတာလေငါရဲ့အရေးကအနေကင်းပါတယ်ဟာနေရဲ့အပေါ်မှာဘလို့အနေမျိုးပဲကြိုက်ရောလားကြိုက်ရောလားငါအားလုံးရင်ဆိုင်ရဲပါတယ်ဟာငါယုံပါတယ်တက်နိုင်ရင်ငါဘွားနဲ့ရင်းပြီးရားခဲ့တဲ့ခံစားခွင့်တွေအားလုံးငါပိုင်ဆိုင်ကြီးလို့ပါငါဆန္ဒအောင်နားလေပြပါနော်အဲ့ဒါဆိုရင်လည်းငါနေနာမှာပဲနေလိုက်တော့မယ်ဟာအဲ့လိုလည်းမဖြစ်သေးဘူးလေဟာဘာဖြစ်လို့လဲနေငါလက်ကိုတွဲပြီးလောကကြီးထဲမှာရင်မဆိုင်ရဲလို့လားအချိန်မှမတန်သေးတာအချိန်တန်ရင်နေလက်ကိုဆွဲပြီးကဘာအပြင်မကူတော့ငါထွက်ရဲပါတယ်ဟာအခုတော့ငါပြောသလိုနေပေးပါနော်မင်းနေငါမရှိရဲ့နေရာမှာနေဘလို့မှစိတ်မချဘူးဟာမင်းနေဆိုတာငါမှလည်းအဆွဲရှိပါတယ်ဟာ
ngau xong visa mà nó mà nếu chưa được bảo mình đi ta này nè ho nè anh nè ngau miền đó rồi nè sao mà ngau chú mà lúc mấy nè ngau chưa được chết đàn nè ngau lúc tết giờ khen lúc sốt rồi ngau làm cái này mà ngau ai đi sao mình đi sao vậy lê đoài nè nhìn lo nhà mình không bảo mình đi à mà tết thì ăn chơi là đi mày suy ra thay ngã thế nào mà má vú suy ấy, u bỏ cái nè sẽ về nhà đi ha, nè là thế mà. Nè suy suy bây giờ đi đâu mà? Về nhà ngã xin má suy rồi, ba lô nè thế nào đấy? Nè suy suy chân này suy suy luôn mà yếu lắm. Ngã thế này mà suy suy đã phụ mình nè, ngã đi cha xong ta bị má béo ra. À, chị nhà hậu chân hậu mà bố, nè ngã ở lo suy suy nè, về nhà cái sản nè thế nào lo nè bị nó. Lo nè về thà lại bỏ ra. Nên hoạt cụ lắm mình mẹ. Ú bó gà này đủ đủ nì để mấy em mẹ nào mà tì để. Bí kè anh tự đá tỏ, nên ngã xì mà lùi được của xa bạc kè nó. Ê là rõ hậu đề cổ thú mà. Ê nhưng mà lại khuyên mà tà lù, chứ mà xì mà bió kè áo. Ê thì tỏ này bà tà bì, ở cô ý là chứ mà hủ ráo mà bió kè áo. Mà sao mẹ lại quên bió bè này, mì nào là lên mà bè này nó. Ê nè à áo đủ đủ mì kè tự đá tỏ xa kè là lê, mẹ nè chỗ tì nì làm hậu phù. เออขมย่าเต็งนี่ล่ะมินิเจ้าอู้สึกแค่ได้ตุ้ยจองน่ะเปล่าอ่ะขมย่าเต็งนี่ล่ะขมย่าเนี่ยลงมาแทงช้าพอเลยตีจาโลละก็ไม่รู้สิเจ้ากูเตยแข็งโลสุสวยไปยิงแค่ได้เหรอไม่มีเตยบ่าวเก้บ่าวเปล่าขมย่าเจ้าเนี่ยเดี๋ยวทิ้งก่อนมีบ่าเลยเจ้าเตยแข็งไม่เปียเสียวมินิเนี่ยอำมาตย์ได้วนแข็งก้าวมาเนาะบ่าววนแข็งค้านนี่เปียมีเลยฮะงาตุ๊แท้ยิงอุบกาเนี่ยตุ้ยไปงาอูเมซ่าแก่ล่ะบ่า มีกันติดต่อชื่อเนี่ยเอาเมื่อซาต้องมีพี่เด็กงาตีนี่ละแซนด์ละแกท้าอะไรบ้างล่ะถ้าพี่แม่เนี่ยอุบกาอุตัดเดียสุราหรอกวันแค่ไหนก็ล่ะอาบัดเด็ดเด็กใครลงชื่อเลยลงนิ่งมาเปิดทับอยู่แล้วข้าบ้าละชุ่มมองเองงาเอ็ดเจสุสินพี่เด็กเมื่อซาเปียงงาตัดเสียละเฮ้อะกูใช่มันเนี่ยวันแค่ไรแม่สวยอะพี่เด็กยอกอะกูยิบลุยอะไรวันแค่ไรบ้างเนาะไปลาบอยู่เนี่ยอะเพื่องงาตัดอันนี้มีลูกละ อ่ะมันมีไหมแม่ง่ามาใครลงนั่นตัดติดสิอุบกามันตีแกใช่ไหมล่ะวะนี่เนี่ยตั้งไหนเนี่ยอุบกาเองเนี่ยเว้นตัวอะไรสุราเมียเนี่ยตัวสิไอ้ลูกอ่ะลูกไอ้ลูกเชนตัดติดทั้งสุไปเลยไหมป้าป้าลูกง่ารู้มีอะไรจะตัดสิเลยไอ้ลูกอ่ะไปดูเลยตัวอุบกาเนี่ยเองเบียกงตีสิลูกจีลูกเกาหลีเอาไหม ไอ้เนี่ยเนี่ยแต่ไหนเนี่ยเว้นตัวอะไรสุราตุ้มยังแก่เลยตัวเย็บบ่ขี้ทั่วเสียชีโลดีเจ้าเนี่ยมันเนี่ยมันเอาลาบเยอะแยะตัวง่ายยังนี่ต้องไม่สุดเดียวไหมนี่มันก็ตัดเด็กให้ลงนี่เลยสุมาโรงามันยังรอบ่ค่ะอุบกาของอาตักเข่บาลุงอาตักเข่เลยสุโรอะไรลูกอะกระดิ่งมาดีเว้ยเนี่ย ตู้เย็นแล้วจะล้อเส้นเอาอุซาไปลงหัตตะเข่งาอุบกาหน้าจีเกเรจังวะกูยี่ปั้นนี่เราทานสิ่งนี้จีบ่าวปั้นนี่เลยล่าอะไรแบบว่าอืมกูอยากได้สิ่งนี้จีเข่งนะเลยจีเข่งนะมาพอสิ่งนี้จีเจ๋งมั้งปั้นนี่ปั้นนี่เราคุยเรื่องมาสิ่งนี้เลยสุดเอ้ยอ้าวพี่สุดเกี่ยวกับอะไรกูเกี่ยวกับว่าปั้นนี่ อ๋อก็มีลาลีบ้างข้าก็มีพ่อมาเลยบ้างเนี่ยจะไปดูยาเจ้าเสกุลเจ้าตีบ้างเขาเลยเนี่ยเพื่ออะไรจ้าเจ้าบ่าวนี่เป็นอะไรกูยิ้มอยู่ว่าฉันนั่นเนี่ยกูยิ้มแล้วกูร้องไห้แล้วเก๋ข้ากูยิ้มแล้วเก๋ฉันรู้จำไม่ได้เนี่ยจ้าจุจ้าลาลูกูยิ้มสิบหลังเลยแล้วไอ้ยาฉันรู้จำไม่ได้เลยเชื่อด้วยลูกหลานเราบ่าวกู กูนี่เป็นหมอเนี่ยเจ้าตัวนี่กูรู้นี่แกจะทำไงแต่ตัวนี่เป็นอะไรที่เจ้าเนี่ยกูเลยแล้วไม่รู้ก่อนตัวนี้เสียได้พัดเราทีเดียวนี่อุบายเลยตัวนี่ไม่มีเนื้อมาใช่ตัวนี้ไม่เลี้ยงหลานเลยยกเลี้ยงช่วยเลยไปแกไม่ต้องมีอยู่มาใช่ไหมเสียใจเลยจะทำไงมาอาลุงดังอยู่ที่ตัวนี้มาเลยกูยังอ่ะเป็นไม่เนี่ยที่มาดีแกมาเลยไปเบี้ยวมีเยอะตัวนี้กูไม่เนี่ยเลยที่มาดีไปไปล้อมาเลย
။ဟောမင်းလေးရဲ့ရေးတဲ့ဖတ်တဲ့ဆိုတော့ဥရဲ့ပွဲရောစီကိုဝိုက်ပြီးတော့မှာပေါ့။ကိုကြီးပန်လေးကိုစင်းလေးကိုလောက်နိုင်မလား။ဘိုးလေးပြောမယ်။မင်းကစင်းခဏခဏမှားတယ်။အဲ့ဒါကြောင့်မင်းနေရာကိုသူ့အစားထိုးတော့။ကိုလိုလိုလောက်လိုက်တာ။ဒီမှာမင်းအတွက်လာတာ၃လောက်ပွဲရောကကျွတ်ထုတ်သွား။အနာလာလူရ။ဘောအနာစံပြ။ငါနားမှာလူကြိုတွေရှိမှာငါစီပေါ်တက်မှာ။ဥပကဥပကခဏလောင်။ဥပကခဏလေး။အမေမပေါ်မယ်တက်တော့သွားရှင်းလိုက်။ပြပါဖြစ်တာ။ဥမအဲ့ဒီရောက်တယ်မင်းလူမွေးတော်နားမလဲလားလေ။ဘာလဲ။ဖဲရှုံးလာပြီလား။ဖဲရှုံးတာအကြောင်းမဟုတ်ပါဘူး။ရှင်နဲ့ကျွန်မပြဿနာရှင်းရရှိ။ဘာပြဿနာရှင်း။ရှင်းတယ်ကိုရှင်းမပြတတ်သေးဘူးလား။ဟိုမင်းမလေးနဲ့တယောင်းလုံးနဲ့ရှင်းပါလို့လား။မင်းကဘာတွေပြောနေတာလဲ။ငါအလုပ်လုပ်နေတာ။မင်းကဝေဖန်ကြမလို့။မဟုတ်တာဝေဖန်တာမဟုတ်ဘူး။ကျွန်မမြင်တဲ့အတိုင်းပြောနေတာ။ကျွန်မနောက်ပြန်မှလည်းရှင်းရှုပ်ချင်တယ်။ကျွန်မရှင်းမှလည်းရှင်းမဟုတ်တာတွေလုပ်နေတယ်။ကျွန်မရှင်းမပေါင်းနိုင်တော့ကျွန်မကိုပါပေး။အေးမင်းမပေါ့ရင်ငါပူဝမ်းတာလေ။အကူငါ့ရင်ပေါ်စေ။မင်းလိုချင်တာပြောကြာတော့မှရှင်းဩရှင်းရပြီလို့ချင်းလားရရရရဟမ်ငါမောင်ရဲ့ကုံနေဦးတာပွဲကိုရောက်ဖို့ပြီဒါပဲဒါပဲငါမောင်ရဲ့မရှိတော့မင်းနေကိုခန်းလိုက်ရင်ပြီးတော့ရှင်းမင်းနေနေဥလုပ်တွေဝိုင်းလုပ်နေရတယ်ပြန်မနေပြီထင်တယ်မပြန်မမှာဦးရဲ့ခိုင်းဆက်ရှက်တာခိုင်းပါကျေးဇူးတင်ပါတယ်မင်းနေရပါတယ်မင်းနေတို့အထယ်စားနေပါမင်းနေမယူပြရစီနဲ့ဦးပေးရလားစာနေတယ်မင်းနေလောင်းနေပါလေဘယ်ဟုတ်ပါမယ်မင်းနေရဲ့မင်းနေရဲ့အဖေကဦးကမင်းနေအတွက်အဆဆရာတောင်းယူမယ်လို့ကလေးပေးပြသားတယ်ဦးပေးတော့လက်ခံပါမယ်မင်းနေလက်မခံရစီနဲ့နော်မင်းနေမှာဝိဆရာရဲ့အများကြီးရှိပါတယ်ဦးသိပါတယ်မင်းနေကဘာဘဝလှမယ်ဆိုတာဦးပေးရဲ့လက်ဆောင်လေးနဲ့မင်းနေကိုပိုလှစေချင်လို့ပါဟုတ်ကဲ့ပါဦးအော်ဒါနဲ့ဦးမနေ့ကမင်းနေပွဲရုံကိုလာတော့ဦးရဲ့မိန်းမတော်တယ်ထွက်ပြီးအထုပ်ကိုယ်တွေထွက်သွားတာတွေ့လိုက်တယ်။ဘာလို့လဲမသိဘူးနော်။အိုင်မိန်မခေါင်းထဲထည့်မနေပါနဲ့မင်းနေ။အိုင်မိန်မဖေးရိုက်ဖို့နဲ့မဟုတ်တာပြဿနာရှာဖို့လောက်ပဲသူသိတာ။ဦးနေရတော့မှသူ့လိုချင်တယ်မရလို့ဆိုပြီးဥ့အကျိမ့်မောင်းတာမင်းနေကြတယ်။အော်မင်းနေကကို့အယုံနဲ့ကိုဆိုတော့ဘာမှတတိမထားမိလိုက်ဘူးဦးရဲ့။မင်းနေတကယ်ပြောတာပါ။ဘာလဲ။မင်းနေကဂျားသုံးချောင်းမွေနေဆိုတဲ့စကားကိုလက်ကင်ထားနေတာ။ဒီမှာတော့အဲ့စကားကိုမေ့လိုက်ပါမင်းနေ။ဦးမိန်မဘာလို့မှစိတ်ဝင်စားဦးလို့ကိုလည်းဘာမှဝိုင်းကုန်မလုပ်ဘူးဦးတယောက်လည်းပြင်ပန်းလုပ်နေရတာမင်းနေအဲ့ကိစ္စတွေကိုမင်းနေမသိလို့ပါဦးရဲ့ဘာပဲဖြစ်ဖြစ်ခိုင်းချက်ရှိတာအလုံးကိုမင်းနေကိုသာခိုင်းပါမင်းနေအလုံးလုပ်ပေးပါမယ်ဒါပေမဲ့လေမင်းနေကလူခဲတော့မခတ်တတ်ဘူးဦးရဲ့လူခဲမခတ်တတ်တော့ဂုံယူမနေနဲ့မင်းနေဦးနဲ့အလုပ်တွဲလုပ်မယ်ဆိုရင်လုပ်ငန်းရှင်တွေအများကြီးနဲ့ဆက်စားမှာနောက်ဆိုရင်လူခဲခတ်တတ်အောင်စူးစမ်းထားအောင်နော်ဟုတ်ကဲ့ပါဦးမင်းနေစူးစမ်းပါမယ်ဦးရဲ့စီပွားရေးအတွက်အကူအညီပေးမဲ့သူမရှိလို့ဦးဘာမှစိတ်မညစ်ပါနဲ့။မင်းနဲ့တက်နိုင်သလားအစွမ်းကိုကူညီပါမယ်။ဦးတို့အားကိုးရမယ်လူတွေရပြီ။စိတ်ချပါဦးရဲ့။မင်းနဲ့ကြောင့်ဦးစိတ်မညစ်စေရပါ။မင်းနဲ့ခွင့်ပြုပါအောင်နော်။ဟုတ်မင်းနဲ့ဦးပြည့်ရဲ့လက်ဆောင်လေးယူအောင်လေ။ဟုတ်ကဲ့ပါ။ဘယ်တော့မှဒူးမထောက်ဘူးကွာအဲ့ချစ်တဲ့တဲ့အဲ့တဲ့အရင်ဆေးပလိုက်ဦးရဲ့နေခင်းမကြည့်ဘာလို့တောက်လာလဲကိုတက်ရွယ်နဲ့တတိထားမှာပေါ့ငါ့ဘယ်သူငပိစားခိုင်းနေရလဲငါမိမတွေပြစ်သွားတယ်ငပိစားရလားမဟုတ်ပါဘူးမင်းနေကတတိထားဖို့ပြောတာပါဩအဲ့လိုလားမင်းနေဦးစင်းရိုးရက်တွေတောက်လာဦးရဲ့စေတနာတွေကိုနားမလဲကြဘူးဦးရဲ့မေတ္တာတွေကိုလည်းနားမလဲကြဘူးမင်းတို့ဦးရဲ့မေတ္တာကိုနားလဲလားနားလဲပါလေဦးရဲ့စေတနာတွေကိုသိလားသိပါတယ်မင်းနေသိပါတယ်မင်းနေဦးကိုအဲ့ရတယ်လိုက်ပို့လို့ရတော့ဒီချေပါဦးရဲ့စိတ်ရတယ်မင်းနေလေမင်းနေဦးတော့နေပြရောနော်အမင်းရဲ့အဲဟောကွာရရ
တဲ့လုံလို့မိမရာဥကိုအနိုင်ယူရရဘာမင်းနဲ့တော့မင်းနဲ့တိလာတိပါလေဦးရတိပါလေဦးကဦးချစ်တယ်လို့ဦးကိုပြန်ချစ်တဲ့မိမလို့မဦးကတော်မိုးထားတဲ့ဘာမင်းနဲ့မင်းတိလာတိပါလေဦးရတိပါလေတိလာဦးရတိလာဦးကလည်းရောက်တယ်ကျေးဇူးတင်ပါတယ်။ဟုတ်ကျေးဇူးတင်ပါ။ရပါတယ်။ဦးရဲ့ကျေးဇူးတွေကမင်းနေပေါ်မှာအများကြီးရှိရပဲ။ဦးရဲ့ကျေးဇူးတွေကမင်းနဲ့တည်ပါ။အဲ့တော့မင်းကဦးကအရန်သဘောကျတယ်။ဦးမင်းနဲ့ဘာလို့မအောင်လဲ။မင်းနဲ့အဲ့လိုလုပ်ပါလို့မင်းနဲ့တော့ဘာလို့ပြောပါတော့။မင်းကိုချစ်လို့ပါမင်းနဲ့။ဦးဟုတ်ပါတယ်ဦးရဲ့။ဦးတောင်းဝင်ယူမလို့လားအဖေမင်းနဲ့ဦးစီကိုလိုက်ပို့လားဦးရဲ့မင်းငယ်လုံးဖို့မဟုတ်ဘူးဦးရဲ့ဒီပါနဲ့မင်းနေဦးအကောင်းဆုံးဖျောက်စင်းစားထားပါလေခဏလေးဆော့ဘူးရှင်ဦးတည်ပါလေမင်းဒီဒါမှမှားခဲ့တဲ့အမှားတွေဖြစ်တယ်တော့ဖြစ်ရမှာပေါ့ဒီမှာကြမင်းဒီဒီပရမကြီးကကားနဲ့တန်းကြီးဘယ်လောက်ရှိမယ်လို့ထင်လဲမင်းဒီကဘယ်လောက်တည်ပါလဲအခုလိုလို့ဆဲလူကြားထဲမှာမင်းဒီကဘယ်လိုစပြီးရက်တည်ရမလဲဆိုတော့မင်းဒီတွေးနေတာမင်းနဲ့တော့လုံးအဆင်ပြေတော့မင်းနဲ့ကိုဦးရဲ့အမွေစားအမွေခံတမိဖြစ်ဝေစားလိုက်မယ်ရှင်ဒီလိုပါမင်းနဲ့တစ်ချိန်မှာမင်းနဲ့ချစ်တဲ့သူနဲ့တွေ့လို့ချင်းလို့လည်းစဉ်းစားလို့ရအောင်ပါအဲ့ချိန်ကျရင်မင်းနဲ့ရတဲ့ရထိုက်တာတွေကိုအခွင့်ပေးပါပါအများမြင်မှာတော့တားဖောက်ဖို့ပဲဦးပြောတာမင်းနဲ့နားလည်ပါရဲ့နော်ဦးခရစ်တီးရမယ်နော်ဘောရှင်မမင်းနေဥပစာနဲ့များမင်းနေပိုင်ဆိုင်စီရမယ်ဒီပဲအများကြီးရတယ်မြန်မာငွေ15ရင်းတန်နေမင်းနေရှင်အဘယ်များရ15ရင်းတော့တက်တယ်ဟုတ်တယ်မင်းနေအခုချင်းစားပြီမင်းနေကတတိသမီးလေးဖြစ်သွားပြီဦးရဲ့အမအတွက်ဂျင်းနဲ့တူမလားမင်းနေမင်းနေရဲ့အဖေအတွက်လည်းဦးလဲစေကဝယ်ပေးမယ်လို့စေပူထားတယ်ကောင်းတယ်မင်းနေမသားစုရိုင်းအိမ်တိုင်းလုပ်ငန်းတိုင်းမှာတအိမ်သားလုံးကြိုင်နဲ့အသုံးပြုနိုင်တဲ့ 5BB ရဲ့ Fiber Internet